မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ပြီးခဲ့တဲ့မေလနဲ့လက်တလောကာလအတွင်းမှာစစ်ကောင်စီကမြန်မာနိုင်ငံအလဲပိုင်းနဲ့ရခိုင်ပြည်နယ်အတွင်းမှာအစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေကျူးလွန်ခဲ့တဲ့အခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း Editor ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကောင်းစောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့ခုနကကျွန်တော်ရှေ့မှာမိတ်ဆက်သွားခဲ့တယ်လို့ပဲပေါ့လေဒီပြီးခဲ့တဲ့မေလတဲ့နဲ့ဟလာဒီလက်ရှိကာလအတွင်းမှာပေါ့လေဒီစကိုင်းမကွေးနဲ့ရခိုင်ပြည်နယ်ထဲမှာစစ်ကောင်စီကဒီအစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေကျူးလွန်ခဲ့တာရှိပါတယ်ကြေးရွာတွေကိုလည်းမိရှို့ခဲ့တာတွေရှိပါတယ်ဆိုတော့ဒီအခြေအနေတွေကိုလှုပ်ဆောင်တဲ့အခါမှာလေကြောင်းကနေတိုက်ခိုက်တာတွေဘုံကျဲတိုက်ခိုက်တာတွေရှိတယ်ဟလာရေကြောင်းကနေလက်နက်ကြီးတွေနဲ့ပြစ်ခတ်တာတွေရှိတယ်နောက်ပြီးတော့မြေပြင်စစ်ကြောင်းတွေကနေပြီးတော့စီးနှင်းပြီးတော့အစုလိုက်ပြုံလိုက်တက်ဖြတ်တဲ့ဖြစ်စဉ်တွေကိုကျူးလွန်ခဲ့တာတွေရှိတယ်ဆိုတော့အခုနောက်ပိုင်းမှာခက်စိတ်စိတ်လှုပ်လာတာတွေ့တယ်ပေါ့လေဘာကြောင့်ဒီလိုအစုလိုက်ပြုံလိုက်တက်ဖြတ်မှုတွေကိုကျူးလွန်နေတယ်လဲဒါနဲ့ပတ်သက်ပြီးတော့အရင်ဆုံးဆွေးနွေးပြပါဦးကောဟုတ်ကဲ့ဒီအကြောင်းဆွေးနွေးမယ်ဆိုရင်ကျွန်တော်လေကြောင်းကနေတိုက်ခိုက်တဲ့အကြောင်းကျွန်တော်စကြအောင်မကြသေးခင်ဘန်ကောက်မှာပဲ New Burma ဆိုပြီး exhibition 2လုပ်သွားတာတွေ့ရတယ်exhibition မှာအဓိကပြသွားတာတော့မြန်မာစစ်ကောင်စီကနေလေကြောင်းနဲ့တိုက်ခိုက်တဲ့အကြောင်းကိုအဓိကထားတဲ့ exhibition မှာလားအရင်ဆုံးအနေနဲ့တော့အဲ့ဒီ exhibition အကြောင်းကျွန်တော်ပြောချင်တယ် exhibition မှာပြသွားတဲ့ပုံလေးတချို့ကိုကျွန်တော်ပြချင်တယ်ပြည်သက်လည်းကြည့်လို့ရတာပေါ့လေနော်နံပါတ်1ပုံကတော့ပုံလေးပြတဲ့ထဲမှာဒီ key ပုံတစ်ခုရှိတယ်ဒီမှာတော့ဒီမှာလေးမြန်ရှိတယ်ရဟန်းရင်ရှိတယ်ဒီမှာကြောက်လန့်နေတဲ့ပြည်သူတွေရှိတယ်ပြီးတော့ drop ပုံးတွေချနေတဲ့ပုံတွေကိုကျွန်တော်တွေ့ရတယ်ဟုတ်ကဲ့ဒါဆိုရင်တော့အောက်ကပြည်သူတွေပေါ့နော်ဒီအောက်ကခံနေရတဲ့ပြည်သူတွေရဲ့မိုးမျိုးနဲ့ကလေးအဓိကဒါဘာပြတယ်လဲဆိုတော့ဒါစစ်ပွဲတစ်ခုမဟုတ်တော့ဘဲနဲ့ဒါစစ်ပွဲတစ်ခုမဟုတ်တော့ဘဲနဲ့ဒါအပြစ်မဲ့ပြည်သူလူထုကို target ထားပြီးတော့ပြစ်မှတ်ထားပြီးတိုက်ခိုက်နေတယ်ဆိုတော့ပြတဲ့ပုံတစ်ပုံပေါ့နော်မြင်ကွင်းတစ်ခုပေါ့နော်ဒါဘန်ကောက်မှာပဲမကြိုက်သေးခင်ပြုလုပ်ခဲ့တဲ့ exhibition တစ်ခုပေါ့အရင်လည်းအသက်ဝင်ပါတယ်လာကြည့်ကြတဲ့ပြည်သက်တွေမြန်မာပြည်သူတွေထွက်ပြေးတိတ်ချုံလာတဲ့သူတွေဒါအပြင်မြန်မာရေးစိတ်ဝင်စားတဲ့တန်တမန်တွေနိုင်ငံခြားသတင်းစာဆရာတွေပြုလုပ်ကျင်းပတဲ့ပွဲတစ်ခုလို့ကျွန်တော်ဟုတ်တော်တော်လေးစုံပါတယ်ဒီမှာဆိုအလားတားတဲ့မိခင်နေကလေးကိုဒီဝေးဖက်ပြီးအိမ်မွေးတိရစ္ဆာန်လေးတွေတောင်ပါသေးတယ်ဒီမှာဆိုအယိုးစုတွေဖြစ်နေဟလားဒီမှာဆိုကလေးတွေနောက်ဒီမှာတောင်းနေရွက်ပြီးတော့ရွှေ့ပြောင်းသွားကြတဲ့လူတွေလည်းတွေ့ရတယ်ပေါ့ဒီမှာဖះเจ้าနေစီဒီတွေဖះเจ้าစီဒီအကြောင်းကျွန်တော်ပြချင်တယ်ဆိုတော့ဒီပုံဆိုရင်လည်းကျွန်တော်တို့ကြည့်မယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ဒီမှာဖះเจ้าဒီမှာရှိတယ်ဒီမှာဗုဒ္ဓဘာသာဝင်တွေဇေဒီတွေဖះဘုံကြောင့်နေရှိအဲ့နေရာလေမြန်းနေ drop ဘုံချတဲ့ပုံကျွန်တော်တို့တွေ့ရတယ်ဆိုတော့ဒါလေးကိုပြောမယ်ဆိုရင်တော့ဒီနေရာမှာဆိုရင်တော့ကယားပြည်တို့ချင်းပြည်တို့မှာဖြစ်ခဲ့တဲ့ကိစ္စတွေအခုဒီဆက်ဖြစ်နေစေဖြစ်တဲ့ဒီလေမြန်ပေါ်ကနေပြီးရဟန်းရံတိုက်ခိုက်တဲ့ကိစ္စတွေကျွန်တော်တွေ့ရမှာဖြစ်ပါတယ်ဘုံကျဲတိုက်ခိုက်နေတာပေါ့ဒီဖះเจ้าနေဇေဒီပထိုးတွေဘုံကြီးเจ้าနေပေါ့ဟုတ်ကဲ့ဒီဘက်မှာဆိုရင်တော့ဒါကတော့ဇေဒီပထိုးတွေပေါ့နော်နောက်ပြီးတော့ဘုံเจ้าတွေဘုံကျဲတိုက်ခိုက်ခဲ့တာကျွန်တော်တွေ့ရတယ်အဲ့နေရာတွေကိုစစ်ရေးပြစ်မှတ်တစ်ခုအနေနဲ့ထားခဲ့တယ်ဆိုတာကိုကျွန်တော်တို့ဒီနေ့ထိတွေ့နေရစေဖြစ်ပါတယ်ဟုတ်ကဲ့ဆိုတော့ဒီခုနကတော့ပြသွားတဲ့ပုံတွေကအတိုင်းအပြင်မှာတကယ်ဖြစ်နေတာပေါ့နော်ဒီပြောရမယ်ဆိုလို့ရှိရင်လားဒီအာနာသိန်းကောင်းဆောင်ကိုကြည့်မယ်ဆိုလို့ရှိရင်လားဒီသူ့ရဲ့ဟိုနေ့စဉ်အပတ်စဉ်ကိုကြည့်မယ်ဆိုလို့ရှိရင်တပတ်ကိုပုံမှန်အားဖြင့်ပါနေတာဖះเจ้าဖះသွားတယ်ဒီလူပွဲပစ္စည်းလုပ်တယ်ကုသိုလ်ဒါနလုပ်တယ်ဆိုတာတွေကိုအမြဲတမ်းကျွန်တော်တွေ့နေရတယ်ဒါပေမဲ့မြေပြင်မှာအဲ့ဒီခြေအနေနဲ့အရန်ကွာဟနေပြီးတော့ခုနပုံတွေကပုံစံမျိုးမြင်ကွင်းတွေကိုကျွန်တော်တွေ့ရတာပေါ့နော်ဥပမာစကိုင်းမှာဖြစ်သွားတဲ့လက်ထုတ်တော်ရွာဖြစ်စဉ်ဆိုလို့ရှိရင်လက်ထုတ်တော်ရွာအစုလိုက်ပြုံလိုက်တပ်ဖြတ်မှုဆိုလို့ရှိရင်ကလေးတငယ်တွေပါဝင်လူပေါင်း33ယောက်ကိုဒီအရှင်လက်ဒီတပ်ဖြတ်သွားတဲ့ကိစ္စပေါ့နော်အဲ့ဒီအောင်ကြည့်မယ်ဆိုလို့ရှိရင်ဒီဒေသခံတွေကဒါတွေကိုကြောက်လို့ဖုံကြီးကျောင်းထဲမှာသွားပြီးတော့ခိုအောင်နေကြခိုလုံကြတယ်ပေါ့ဗျာခိုလုံနေတဲ့ဟာကိုဒီမြေပြင်စီးနှင်းနဲ့စစ်ကြောင်းကနေပြီးတော့ဝိုင်းပြီးတော့လာပြစ်ခတ်တပ်ဖြတ်သွားတာလှုပ်သွားတာဒါလည်းဘုန်းကြီးကျောင်းမှာနောက်တစ်ခုမကွေးဘက်က
ဟာကိုကြည့်မယ်ဆိုလို့ရှိရင်လားဒီကြောက်ထုမြို့နယ်အကြည်ပန်းမလုံရမှာဆိုလို့ရှိရင်လေဒါဘုန်းကြီးကျောင်းမှာရှိနေတဲ့အချိန်မှာလှုပ်သွားတာဒါဘုန်းကြီးကျောင်းကိုပဲပြစ်မှတ်ထားပြီးတိုက်သွားတာဘုံကျဲတိုက်ခိုက်သွားတာကိုကျွန်တော်တွေ့ရတယ်ဆိုတော့ခုနဒီပုံနဲ့အတိုင်းပဲတကယ်အပြင်မှာဖြစ်နေတာပေါ့နော်ဆိုတော့မကြသေးခင်မင်းကြီးမှာတိုက်ခိုက်တာဆိုရင်လည်းဒါမင်္ဂလာဆောင်ကိုအဓိကပြစ်မှတ်ထားပြီးတိုက်ခိုက်တာပါမင်္ဂလာဆောင်မှာဟာလား PDF တွေရှိလားဆိုတော့သုံးသက်ချက်လည်းသူတို့ဘက်မှာရှိရင်ရှိနိုင်တယ်ဒါပေမဲ့ဒါအရက်သားပြစ်မှတ်တွေဖြစ်နေတာကိုကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒီပြောချင်တာကတော့ဒီကလေးငယ်တွေကစလေမြောင်မြင်ရင်သူတို့ကိုထိုးဆင်းပြီးတုတ်တင်မဲ့တပ်ဖြတ်မဲ့မကောင်းဆိုးဝါးတကောင်လို့မြင်လာတာပေါ့ဆိုတော့တစ်ချက်ကဘာသွားတွေ့ရလဲဆိုတော့ကြီးတက်ကပို့ပြီးချိနေလာတယ်၃နှစ်အတွင်းမှာကြီးတက်ပို့ပြီးချိနေလာတဲ့အချိန်မှာမြန်မာစစ်ကောင်စီအနေနဲ့လေတက်ကိုပို့ပြီးသုံးလာတယ်လေတက်ကိုသုံးတဲ့အခါမှာလည်းစစ်ရေးပြစ်မှတ်စား civilian target တွေကိုထားပြီးတော့ပြစ်မှတ်ထားတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့2021အာဏာသိမ်းခဲ့ခြင်းနဲ့စပြီးတော့ဒီနေ့2024 AB လအထိဒီပြပမှာရှိတဲ့ reserve အုပ်စုတစုကနေပြီးတော့သူတို့စီးရင်ပြုစုထားတာပေါ့နော်သူတင်တာပြုတ်ထားတဲ့စီးရင်ရဆိုရင်တော့လေကြောင်းတိုက်ခိုက်မှုပေါင်းက2480ကြိမ်ရှိတာကိုကျွန်တော်တို့တွေ့ရတယ်အဲ့ထက်မှာလူပေါင်း1200ကျော်တိတ်ဆုံးခဲ့ပြီဖြစ်ပါတယ်ဒီတွေ့ရှိချက်ရဆိုရင်ပေါ့နော်ကလေးငယ်တွေလည်းအများပြတိတ်ဆုံးခဲ့တာကိုကျွန်တော်တွေ့ရတယ်ဆိုတော့ကျွန်တော်တို့တစ်ခါပြောခဲ့ဘူးတဲ့ငရဲခွေးလွတ်နေပြီဆိုတဲ့စကားအတိုင်းပဲဟာလားငရဲခွေးလေးတဲ့ကြီးလွတ်နေပြီလို့ကျွန်တော်တို့တော့ပြန်ပြောမလို့ဖြစ်နေပြီဆိုတော့ one is one နဲ့ပဲเนาะဒီစစ်ကောင်စီကနေပြီးတော့ဒီ civilian တွေကို target ထားပြီးတော့ပြစ်မှတ်ဖြစ်ထားပြီးတော့တိုက်ခိုက်နေတာကိုကျွန်တော်တွေ့ရတာပေါ့ဒီမြန်မာပြည်အလဲပိုင်းမှာလုံနေတယ်လို့မျိုးပဲဟလားဒီစကိုင်းတို့မကွေးတို့မှာလုံနေတယ်လို့မျိုးဒီရခိုင်ပြည်နယ်ထဲမှာလည်းပြီးခဲ့တဲ့ရက်ပိုင်းကစက်တိုက်လုံနေတာကိုကျွန်တော်တွေ့ရတယ်ဟုတ်ကဲ့အဲ့ဒါကတော့ဟလားဒီစစ်တွေမှာရှိတဲ့ဒီဗျိုင်းမြူရွာပေါ့ဗျိုင်းမြူရွာကဒေသခံ80ကျော်ကို80နီးပါးလောက်ကိုအစုလိုက်ပြုံလိုက်ဒီတပ်ဖြတ်မှုကျူးလွန်ခဲ့တာတွေ့ရတယ်စစ်တပ်ကနေပြီးအဲ့ထက်မှာမြို့သမီး3ဦးနဲ့မနေ့အဓမ္မပြုချင်းခံရတယ်ဆိုတဲ့သတင်းထွက်လာတာရှိပါတယ်ဟုတ်ပါတယ်ဒီကျွန်တော်တို့ကိုယ်တိုင်ကလည်းဒီထဲကလွတ်မြောက်လာတဲ့သူတွေနဲ့ဒီဆက်သွယ်ရပြီးကျွန်တော်မေးမြန်းပြီးတော့သတင်းတွေထုတ်ပြန်ခဲ့တာရှိပါတယ်ဆို86ဦးပေါ့နော်အတိအကျပြောရမယ်ဆိုတော့အခုနောက်ဆုံး update ဖြစ်တာနောက်ဆုံးရထားတဲ့ချက်လက်ရ86ယောက်ဒီအသက်ဖြတ်ခံရတယ်အများစုကတော့အမျိုးသားတွေပေါ့ဒီထဲမှာမှအမျိုးသမီးငယ်တချို့အဓမ္မပြုကျင့်ခံပြီးမှတက်ခံရတာလည်းရှိတယ်တော်တော်လေးကိုရဲဆက်ဆက်လှုပ်သွားတာတွေကိုတွေ့ရပါတော့နော်ဒီနောက်တစ်ခုကတော့ဒီတန်တွဲမြို့နယ်မှာရှိတဲ့စင်ကောင်းငါးဖမ်းစုံကိုဒီအပေါ်ကနေပြီးတော့လင်းနဲ့ဘုံကျဲတိုက်ခိုက်တာရှိပါတယ်ဆိုတော့အဲ့မှာဆိုလို့ရှိရင်လည်းရက်သားတွေဒါဇင်ထက်မနည်းတေဆုံးခဲ့တာတွေရှိတယ်လို့မျိုးအင်ဂျီ200ကျော်လောက်ပျက်စီးသွားတာတွေရှိတယ်ပေါ့နော်ဒါကခုနအချက်လက်ကကျွန်တော်တို့ဒီအစောပိုင်းရထားတဲ့အခြေအနေပေါ့ဒီထက်လည်းပိုများလာနိုင်တဲ့အခြေအနေရှိတယ်ပေါ့ဆိုတော့ဒီတိုက်ခိုက်မှုတွေက AA ရဲ့ဒီထိုးစစ်ဆင်မှုတွေနဲ့ဆက်မှုရှိတယ်လို့သုံးသပ်မိလားကျွန်တော်မြင်တာကတော့ဒီမဆလာခင်မှာရောနာဝဒနာဖာခင်မှာရောအခုအထိပေါ့အခုမှတော့အဆိုးဆုံးပေါ့အခုစက္ကစစိုက်ကောင်စီခင်မှာတော့အဆိုးဆုံးလို့ကျွန်တော်မြင်တယ်။ဘာကြောင့်လဲဆိုတော့မြန်မာစစ်တပ်ကအဲ့ဒီလက်နက်ကင်တိုက်နေတိုင်းသားအဖွဲ့တွေကိုဖိအားပေးခြင်းတဲ့အခါမှာအဲ့ဒီဒေသမှာရှိတဲ့ civilian လို့ခေါ်တဲ့သူတို့ရဲ့ဒီပြည်သူတွေကိုအဓိကထားပြီးပြစ်မှတ်ထားတာကျွန်တော်တွေ့ရတယ်။ဒါမှလက်နက်ကင်တိုက်နေလက်နက်ကင်အဖွဲ့တွေကိုpressure ပေးတာဖိအားပေးတာဒီကိစ္စမှာကျွန်တော်ပို့ပြီးထင်းထင်းရှားတွေ့ရတယ်စစ်တပ်ကနေပြီးတော့အခုဆိုရင်ရခိုင်ပြည်မှာဆိုရင်ဒီအရသားတက်ကကိုအရေးချက်ရှိတိုက်နေတာကိုကျွန်တော်တွေ့ရတာပေါ့ဒါကတော့အရင်ကလှုပ်လာခဲ့တဲ့ဒီမြန်မာစစ်တပ်ကရိုးရိုးလှုပ်ဆင်မယ်ဒါပေမဲ့ဒီကိစ္စမှာပို့ပြီးကြီးလာတာကျွန်တော်တွေ့ရဘာကြောင့်လဲဆိုတော့ရခိုင်မှာပဲကြီးကယားပြည်နယ်မှာပဲကြီးချင်းပြည်နယ်မှာပဲကြီးမြောက်ပိုင်းရှမ်းပြည်မှာပဲကြီးဒီစစ်တပ်ကိုတော်လန်ပုံကန်တဲ့အုပ်စုတွေပုံများလာတယ်အင်အားပိုကြီးလာတယ်အဲ့ဒီအုပ်စုတို့ဖိအားပေးဖို့ကတော့သူတို့မှရှိတဲ့သူတို့ရဲ့နောက်ခံတယ်လို့ပြောလို့ရတယ်ပြည်သူတွေရဲ့အိုးအိမ်အသက်အိုးအိမ်စီစဉ်တို့ဖျက်ဆီးပြဖို့ဆိုတဲ့ဟာအဓိကသူ့ရဲ့ view ပါပဲလို့ကျွန်တော်မြင်ပါတယ်ဆိုတော့ဒီလိုလုပ်လို့ခုနလိုမျိုးကြောက်ပြီးတော့သူ့ကိုတိုက်ခိုက်နေတဲ့တိုက်ခိုက်မှုတွေကစုပ်သွားမလားဆိုတော့မဖြစ်နိုင်ဘူးထင်ပါတယ်ဘာလို့လဲဆိုတော့အရင်တော့ဆိုလို့ရှိရင်ကရင်မှာကချင်မှာရှမ်းမှာလုပ်ခဲ့တာတွေရှိတယ်ပေါ့နော်ဒီနှစ်ပေါင်း80အတွင်းမှာဒါပေမဲ့ဒီဟာတွေကပျောက်မသွားခဲ့ဘူးအခုဆိုလို့ရှိရင်အစ်စ်ပေါ့ဒီမြန်မာပြည်အလဲပိုင်းမှာသူတို့ဒီမြေပြန့်ဒေတာမှာသူတို့
လှုပ်ချင်တိုင်းလှုပ်လို့ရတယ်လို့ထင်တဲ့ဒီစကိုင်းတိုင်းမကွေးတိုင်းမှာတော့မှပဲအစုလိုက်ပြုံလဲတက်ဖြတ်မှုတွေဒီအာဏာသိမ်းပြီးနောက်ပိုင်းမှာဆက်တိုက်ကျူးလွန်ခဲ့တာဒါပေမဲ့ဟိုဘက်ကခုခံတော်လှန်မှုတွေကလုံးဝရော့မသွားဘဲနဲ့မှပို့ပြီးတော့ကြီးမားလာတာတွေ့ရတယ်အခုရခိုင်မှာဆိုလို့ရှိရင်လေဒီလိုလုံနေတဲ့ကြားထဲမှာပဲဒီပြောမှဆိုရင်တော့ရခိုင်ပြည်နယ်ကပြည်နယ်တဝက်ကျော်လောက်ကိုအေအေကသိမ်းလိုက်ပြီလို့ပြောလို့ရတယ်ပေါ့နော်ဆိုတော့ဒီလိုလုံရက်တွေကြောင့်လက်တွန့်မသွားဘဲနဲ့ပို့ပြီးတော့လက်တုံ့ပြန်မှုတွေတွန်းလှန်မှုတွေဒါဒီစနစ်ကိုအာဏာရှင်ဖျက်ရမယ်ဆိုတော့လှုပ်ဆောင်မှုတွေကပို့ပြီးတွေ့လာတယ်ပေါ့နော်ဒါကမဖြစ်နိုင်ဘူးဆိုတဲ့အနေအထားကိုသွားတွေ့ရတာပေါ့လေကျွန်တော်မြင်တာကတော့မကြာသေးခင်က VOA မှာ interview ခဲ့တဲ့ဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့ interview ကိုကျွန်တော်တို့ကြည့်မယ်ဆိုရင်ရခိုင်ပြည်သူပြည်သားတွေကနေပြီးတော့သူတို့ရဲ့ပြည်နယ်ကိုပြန်ပြီးတော့အုပ်ချုပ်နိုင်ခွင့်ရဖို့တဲ့တိုက်နေတယ်ဆိုတော့ very simple ဖြစ်တဲ့ message ပဲကျွန်တော်တို့ရတယ်လေဆိုတော့ဒါပေမဲ့တိုက်ပွဲတွေဘယ်လိုအဆုံးသတ်မလဲဆိုတော့ကျွန်တော်ပြောဖို့စောသေးတယ်ဒါပေမဲ့ခုနကျွန်တော်တို့ဆွေးနွေးခဲ့သလိုပဲအဲ့ဒီရခိုင်ပြည်မှာဆိုရင်တော့ကျွန်တော်တို့ဒီဘက်ကို image တွေရောက်တာတော့နည်းပေမဲ့ရခိုင်ပြည်မှာဆိုရင်လည်းမြန်မာလေတပ်ကနေပြီးတော့သူကိုယ်တိုင်အကြီးကျယ်ပုံကျတိုက်ခိုက်ကြတယ်မြန်မာရေတပ်ကကြားနေပြီးတော့အဖြစ်ပေးတာတွေကျွန်တော်တို့တွေ့ရတယ်ဒီ civilian target တွေကိုပဲသူတို့ပြစ်မှတ်ထားတာကျွန်တော်တွေ့ရတယ်ဒါအပြင်လူနာတွေထားတဲ့ဆေးရုံတွေကိုလည်းအဓိကပြစ်မှတ်ထားပြီးတိုက်ခိုက်တယ်ဆိုတော့ကျွန်တော်တို့သိရတယ်ဖြစ်ပါတယ်ဒါကြောင့်လည်းဆွေးနွေးပွဲတွေမှာဆိုရင်လည်းပြက်ခဲ့ရတဲ့အကြောင်းအရာတုတ်တန်တမန်တွေရှေ့မှာပဲမြန်မာစစ်ကောင်စီတာဝန်ရှိသူကနေပြီးတော့ဒီလူတွေရှိနေတာကိုသိလို့ထောင်လိုင်းသတင်းရလို့ပုံကျဲတိုက်ခိုက်တယ်တောင်ချာနဲ့ပြစ်တယ်ဆိုတော့ပြန်လဲဖြေချချက်တွေကျွန်တော်တို့တွေ့ရတာပေါ့ဒါဆိုရင်တော့ဒါလူမဆန်တာကိုပြတာစစ်ကိုစစ်လို့မတိုက်ဘူးလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့သူတို့ပြစ်မှတ်ကိုပြည်သူပြည်သားတွေကိုပြစ်မှတ်အိုးအိမ်စီးစိမ်ကိုပြစ်မှတ်ထားတယ်ဆိုတော့ကျွန်တော်တို့အဓိကကျွန်တော်တို့တွေ့ရတယ်ပေါ့ဒါကြောင့်လည်း AA ကအဲ့ interview မှာကျွန်တော်နားလည်တဲ့လောက်ကတော့ဒီနှစ်ဖက်စလုံးကပြည်သူလူထုပြစ်မှတ်မထားဘူးနဲ့သူတို့ရဲ့အိုးအိမ်စီးစိမ်တွေကိုတိုက်ခတ်မထားဖို့ကိစ္စကိုပြောတယ်လို့ကျွန်တော်ကတော့နားလည်ထားတယ်ဒါအပြင်ကျွန်တော်တို့နောက်တစ်ခုကတော့မြန်မာစစ်ကောင်စီကနေပြီးတော့အဲ့ဒီ data မှာပဲအရက်ဖက်တွေကိုပြစ်မှတ်ပြထားတာအပြင်ဘာသာရေးလူမျိုးရေးအထီးယုံနေဖြစ်အောင်ဖန်တီးဖို့စ조사နေတဲ့အချက်ကပါကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဟုတ်ကဲ့ဒီ2010နဲ့2019မှာလည်းဒီရေးခင်းမျိုးတွေဖန်တီးခဲ့တာရှိပါတယ်အဲ့တော့စစ်တပ်ရဲ့လှုပ်ဆောင်ချက်တွေအောင်မြင်တယ်လို့ပြောလို့ရတယ်ဒီတစ်ခါအောင်မြင်လားမအောင်မြင်လားကျွန်တော်ကြည့်ရမှာပေါ့နော်ကျွန်တော်တင်တဲ့ဒါသူတို့စစ်တပ်ကစစ်ကောင်စီကနေအမြဲတမ်းဖန်တီးထားတဲ့သိ simple ဖြစ်တဲ့ထောင်ချောက်တစ်ခုပါပဲဒီထောင်ချောက်ထဲကိုဒီဘက်ကစစ်ကောင်စီကိုစန့်ကျင်နေတဲ့အဖွဲ့အစည်းတွေဝင်မသွားဖို့အရေးကြီးတယ်လို့ကျွန်တော်ထင်တာပါပဲဟုတ်ကဲ့ဟုတ်အခုဒီစကိုင်းမကွေးလားဒီရခိုင်ပြည်နယ်ထဲမှာဖြစ်နေတဲ့အစုလိုက်ပြုံလိုက်တက်ဖြတ်မှုတွေနဲ့ပတ်သက်ပြီးတော့နိုင်ငံတကာကနေပြီးတော့စိုးရင်တန်နေတိတ်မကြောက်ဘူးလို့ပြောလို့ရဟုတ်ကဲ့ဆိုတော့ဘာကွာလဲပေါ့ဘလို့ကြောင့်ဒီအတန်တွေကတိတ်မထွက်ခဲ့တာလဲဘာကြောင့်လဲဒါနဲ့ပတ်သက်ဘလို့သုံးသပ်မိတယ်ပေါ့ယူကရိန်းမှာအခုဖြစ်နေရှေ့လည်းပဲမှာဆိုရင်ဒီလိုမျိုး civilian တွေအသက်ခံပြီးဆိုရင်နိုင်ငံတကာရောနောက်နိုင်ငံအစိုးရတွေရောဘလောက်ဝင်ပြီးတော့တားဖို့စူးစမ်းတယ်ဆိုတော့ကျွန်တော်တွေ့ခဲ့ရတာဖြစ်ပါတယ်မြန်မာပြည်မှာဒီလိုမျိုးတွေအခုဆက်တိုက်ဖြစ်နေတယ်စစ်ကောင်စီကနိုင်ငံတကာပြောတာရောအင်ဂျင်ပြောတာရောလုံးဝ view မဆိုင်ပဲနဲ့လက်လွတ်စပယ်လုံနေတဲ့ကိစ္စတွေကြတော့လက်လွတ်စပယ်လုတ်ခွင့်ရနေတဲ့သဘောဖြစ်နေတာကျွန်တော်တွေ့ရတယ်လိုင်စင်ရလူသက်သမားလို့ဖြစ်နေအဲ့လိုမျိုးပေါ့အဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်တို့အဲ့ data မှာရှိတဲ့လူတွေကတကယ်ရောလူသားတွေဖြစ်နေအိန္ဒိချင်းနေရမြင်သလားဆိုတဲ့ကိစ္စပေါ့နော်အဲ့တော့ကျွန်တော်ပြန်ကြီးချင်းလို့အိန္ဒိချင်းလို့ကျွန်တော်တို့ပြောမယ်ဆိုရင်အာဆီယံနိုင်ငံတွေရှိမယ်ထိုင်းနိုင်ငံပါမယ်အိန္ဒိချင်းနိုင်ငံဆိုရင်ပြီးတော့တရုတ်ရှိမယ်အိန္ဒိယရှိမယ်ဆိုအဲ့နိုင်ငံတွေကကျွန်တော်တို့နိုင်ငံမှာဒီလိုခံစားနေရတဲ့သူတွေကိုဘုံကျက်တက်ဖြတ်ခံနေရတဲ့သူတွေကိုလူသားဖြစ်နေရောမြင်သေးရလားပေါ့အနောက်နိုင်ငံမှာဆိုရင်အထူးသဖြင့်အနောက်နိုင်ငံအစိုးရတွေရှိတယ်မြန်မာစစ်ကောင်စီကို sanction ပေးပြီးတော့ punish လုပ်နေတဲ့ပြစ်ဒဏ်ချနေတဲ့အစိုးရတချို့ရှိတယ်။ American အစိုးရကိုယ်တိုင်က Burma Act လို့ခေါ်ပြီးတော့မြန်မာ policy တစ်ခုကိုသူတို့ချမှတ်ထားခဲ့တာနှစ်ကျော်ပြီဖြစ်ပါတယ်။ဆိုတော့ဒါပေမဲ့ဒီနေ့အထိကျွန်တော်တို့ action လည်းမတွေ့ရသေးဘူး။ဒါအပြင်မကြိုက်သေးခင်က US နဲ့ ASEAN နဲ့လုပ်တဲ့ high level အဆင့်မြင့်ကိုယ်စားလှယ်တွေတွေ့ဆုံဆွေးနွေးပွဲမှာဆိုရင်လည်းမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ balance တွေအကြမ်းဖက်မှုတွေကိုရပ်တန့်ရပ်ဖို့ဆိုပြီးတော့ American ဘက်ကနေပြီးတော့စစ်ကောင်စီကိုတောင်းဆိုခဲ့တယ်ပြောဆိုခဲ့တယ်ဆိုတဲ့
သတင်းစကားတွေကိုကျွန်တော်တို့ဆွေးနွေးကြတာရှိပါတယ်ဒါပေမဲ့ဒီလိုပြောဆိုခဲ့တာကတကယ်ရောဟိုဘက်ကနားထောင်လားဆိုတော့နားမထောင်ဆိုတာကျွန်တော်တွေ့ရတယ်ဘာလို့တွေ့ရလဲဆိုတော့အခုတော့ license ရဘုံကျဲလူသက်သမားဆိုတဲ့အဆင့်ကိုကျွန်တော်ရောက်နေပြီဟာလားစစ်ကောင်စီကနေပြီးတော့ conflict ဖြစ်နေတဲ့ data မှာနေတဲ့အရက်သားတွေကိုအဓိကထားပြီးတော့ဘုံကျဲတိုက်ခိုက်နေတယ်ဆိုတော့ကျွန်တော်တွေ့ရအဲ့ဒါကိုနိုင်ငံတကာမတားနိုင်ဘူးလားအင်ဒီနိုင်ငံတွေကမတားနိုင်ဘူးလားဟာလားအဲ့ဒါကျွန်တော်တို့ရဲ့မေးရမယ့်မေးခွန်းဖြစ်တယ်မေးပိုင်ခွင့်လည်းမြန်မာပြည်သူပြည်သားတွေမှာရှိပါတယ်လို့ကျွန်တော်ဒီနေရာကနေပြောချင်တယ်ပြည်ထဲမှာရှိတဲ့မြန်မာပြည်သူပြည်သားတွေရောဒီဘုံကျဲတိုက်ခိုက်မှုခံနေရတဲ့ data သူတွေရောဒါနဲ့ပတ်သက်ပြီးတော့တရားဝင်ကိုမေးခွင့်တောင်းဆိုခွင့်ရှိတယ်လို့ကျွန်တော်ထင်တယ်ဒါအပြင်မြန်မာနိုင်ငံ ASEAN ရဲ့ member state ဖြစ်ပါတယ်အဖွဲ့ဝင်နိုင်ငံတစ်ခုဖြစ်ပါတယ်ဒီလောက်ရတဲ့ရာ ASEAN ရဲ့ပုံရိပ်ကိုလည်းအကြီးအကျယ်ထိခိုက်စေပါတယ်လို့ကျွန်တော်တို့မြင်ပါတယ်ဟုတ်ကဲ့ကိုအောင်စောကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်ကတော့ဒုက္ခရောက်တဲ့ကြားကြည့်နေရနော်ကျွန်တော်တို့အားပေးနေတယ် VPN နေတော့ဒုက္ခရောက်တဲ့ကြားတဲ့ VPN ဒုက္ခပေးထားတဲ့ကြားရဲ့ကျွန်တော်တို့ကကျေးဇူးတင်ပါတယ် Thank you ပါကျေးဇူးတင်ပါတယ်